guess like that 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 အဲအားလုံးမင်္ဂလာပါဒီနေ့ happy hour အစီအစဉ်လေးမှာတော့ဟန်နီကအရင်အပိုင်းနေနဲ့မတူတဲ့ဘားလေးတစ်ခုကိုခေါ်ပါမယ်သူကဒီဘားလေးမှာလုံးဝ agent နဲ့ vibe လေးကိုရတယ်ကွာပြီးတော့ဒီအဓိကကတော့ဒီ private event နေဝင်နေပွဲတွေဒင်နာတွေလုပ်တဲ့အခါမှာငှားရမ်းလို့လည်းအရန်ကောင်းတဲ့နေရာလေးတစ်ခုကိုဟန်နီမိတ်ဆက်ပေးမယ်အဆုလိုက်ခဲ့ကြပါဦးကဲဒီနေ့ဟန်နီပေါ့နော်ဒီဆိုင်ရဲ့အရန်ရောင်းရတယ်ဆိုတော့မီနူးလေးတွေကိုဟန်နီမှာထားတယ်အကော့ကတေးလ်လေးတွေကလည်းဆိုင်မိတ်ဆက်ပြီးမယ်ပေါ့နော်ဒါလေးကတော့ beach cream လို့ပြောပါတယ်အဒီထဲမှာဒါ hazelnut ရဲ့ whiskey ရဲ့ပြီးတော့ဒါ tonic ရဲ့ပါတယ်ပေါ့နော်ဒါလေးအရင်ချက် try ကြည့်လိုက်မယ်အနားမွေ့မွေ့လေးနဲ့လीတစ်မျိုးလေးပဲပေါ့နော်တစ်မျိုးလေးပဲသူ့အရသာလေးကတော့ခေါ် try ကြည့်မယ်ဒါလေးကတော့ပန်းရောင်လေးဒါလေးကတော့ဒါ sunrise valley လို့ပြောရဲပေါ့နော်ဒီထဲမှာ rain ရဲ့ valley ရဲ့ပြီးတော့ဒါ soda ရဲ့ပါတယ်လို့ပြောရဲချက် try ကြည့်လိုက်မယ်ဆက် story ရတာလေးဒါကတော့ဒါ design ကညွန်ပေးရပေါ့နော်ဒီ design မှာလာရတဲ့မှာဒါမမြင်မူးကျင်တဲ့သူတွေတောက်တာလို့ပြောရဲဒါကတော့ပေါက်စီလို့ခေါ်ရဲပေါ့နော်အောက်လည်းတည်မှာပါဒါ abc နဲ့ကစပန်နဲ့ကိုရောထားတာပေါ့ဟန်နီတွေ့တော့ဒါပြင်းမယ်လို့ထင်တယ်မလီခါရပေါ့နော် EVC ပါတော့ကဲဖူမီနျူးလေးတွေကိုတစ်ချက်မိတ်ဆက်ပေးမယ်အဲဒါလေးကတော့ဒါဝက်ဆလက်ပေါ့ဝက်ဆလက်ဆိုတဲ့အတိုင်းဒီမှာဆလက်ရွက်လေးနဲ့စားရမှာပြီးတော့ဒါလေးကတုံရဲဟင်းချိုပါဒါကတော့ပိုးစာကျော်တဲ့အဲဒါလေးကတော့ cheese ပေါ့ပြီးတော့ဒါကဘဇုံမီယိုနီစ်ပါကျော်ဒါလေးကတော့ဒါဟန်နီတကယ်စိတ်ဝင်စားနေရင်ဟင်းပွဲလေးပေါ့နော်ဒါဘန်ကောက်လမ်းမေးခောက်ဆဲလို့ပြောတယ်ဒီဆိုင်မှာလုံးဝနာမည်ကြီးပေါ့နော်ကျော်ဒီမှာကြက်ဥလေးနှလုံးနဲ့ပဇွန်နဲ့ပြီးပင်လဲစာရင်းနဲ့ထည့်ထားပါနော်ဟန်နီပြီးရင် try ကြည့်မယ်ကဲအဆူဟန်နီဒီမှာဘဇွန်မီယိုနီစ်လေးစားကြည့်မယ်ပေါ့နော်မီယိုနီစ်ကြီးအများကြီးပဲကောင်းမယ်ချင်းချိုချိုလေးI'm about to go with your bed. If I ever lose that, I know I'm faster than ever. If I ever lose that, I know I'm with your bed. Hidden all the goals I can. Bigger, bolder, faster. I'm going to the maximum. I'm going to the maximum. Okay, ဒီနေ့ပေါ့နော် Henny. Giveaway လေးကြောင့်ပြောအောင်မယ်ဒီ giveaway လေးကတော့ဘာလဲဆိုရင်ပြပြမယ်ပထမဦးဆုံးတယောက်ကိုတော့ဟန်နီတို့ကဒါ cashback တတော်ဝါနဲ့ဒီ work code တခင်ဆက်လက်ပေါ့တပွဲနဲ့အဲ့တခုကိုတယောက်လက်ဆောင်ပေးမယ်နောက်တခုကတော့ဟန်နီစားပြခဲ့တဲ့ဘဇွန်မီယိုနီစ်ရဲ့2ပို့တောင်းပါရဲ့အဲ့တခုတွေကိုတယောက်လက်ဆောင်ပေးမယ်ပြီးတော့နောက်ဆုံးတစ်စုကတော့ဒါဟန်နီတို့2ပို့တတော်ဝါပေါ့နော်အဲ့လိုစုစုပေါင်း3ခုကိုဟန်နီတို့ကလက်ဆောင်ပေးမှာဖြစ်ပါတယ်ကဲအဲ့ဆိုလို့ရှိရင်တော့ထုံးစံအတိုင်းဒီဗီဒီယိုလေးကို public နဲ့ hashtag media hashtag happy hour hashtag green valley bar and restaurant ဆိုပြီးတော့ share လုပ်ပေးပါအောင်เนาะကဲဒီဘားလေးရဲ့လိစာလေးကတော့ဒါဟန်နီတို့ဒါ green valley bar and restaurant ပေါ့เนาะလိစာလေးတော့ဒါဗဟန်းမြို့နဲ့ဒါရွှေကုန်တိုင်းရွှေကုန်တိုင်းမှာမဟန်နီတို့ဒီငါးတက်ကြီးဖျားတို့ဘာလို့နားမှာဒါ agent tas land ဆိုတဲ့ land လေးထဲမှာတရှိရပဲဖြစ်ပါတယ် Google map မှာလည်း share လို့ရတယ်ပြီးတော့ဟန်နီ video လေးမှာလည်း caption မှာ Google map location လေးကိုဟန်နီ share ပေးထားရပေါ့เนาะအားလုံးပဲတွားရောက်ပြီးတော့ဒါသုံးဆောင်ကြည့်ဖို့တွားရောက်ပြီးတော့လိလာဖို့ဒါဟန်နီကဖိတ်ခေါ်လိုက်ပါတယ်ကဲအဲ့ဆိုရင်တော့ဒါဟန်နီဆက်ပြီးတော့စားလိုက်ပါအောင်မယ်အားလုံးပဲတတား